ချင်းကလေးစားပါတော်မြတ်ပြီတို့ညီကောင်မတော်များလုံးမဲ့မင်္ဂလာပါခင်ဗျာမြတ်ပြီတို့များခင်ဗျာကျွန်တော်ခုရောက်ရှိနေတဲ့နေရာတော့ရန်ကုန်မြို့မင်းသမားလမ်းမှာရှိတဲ့မြန်မာ Convention Center MCC ကိုရောက်ရှိနေတာဖြစ်ပါတယ်ဒီနေ့ MCC မှာဆိုရင်တတိယကြိမ်မြောက်မြန်မာနိုင်ငံတကာစေဝါနဲ့စေပစ္စည်းဆိုင်ရာကုန်စည်ပြပွဲကြီးကိုကျင်းပပြုမှာဖြစ်ပါတယ်ခင်ဗျာအခုဆိုရင်တော့ဒီမြန်မာနိုင်ငံတကာစေဝါနဲ့စေပစ္စည်းဆိုင်ရာကုန်စည်ပြပွဲကြီးရဲ့ဖွင့်ပွဲခန်းနားနဲ့အတူဒီပြပွဲမှာဘလူးစေဝါတွေဘလူးစေပစ္စည်းဆိုင်ရာတွေကိုပြသနေတယ်ဆိုတော့မြတ်ပြီတို့များသိရှိစေဖို့အတွက်တင်ဆက်ပေးခြင်းပါတယ်ခင်ဗျာမြန်မာပြည်သူများခင်ဗျာဒီနေ့ကျင်းပတဲ့တတိယကြိမ်မြောက်မြန်မာနိုင်ငံတကာဆေးဝါးနေဆေးပစ္စည်းဆိုင်ရာကုန်စည်ပြပွဲဖွင့်ပွဲခန်းနာတော့ဒီနေ့20နိုင်ဝန်းကျင်ခန့်မှာစတင်ခဲ့ပါတယ်ခန်းနာစတင်ချိန်မှာတော့မြန်မာရိုးရာကပရိတာများဖြင့်ဖြောပြတင်ဆက်ခဲ့ကြပါတယ်အဲ့နောက်မြန်မာနိုင်ငံဆေးနှင့်ဆေးပစ္စည်းကုန်သည်များနဲ့လုပ်ငန်းရှင်များတင်ဥက္ကဋ္ဌဖြစ်သူဒေါက်တာဝင်းစီသူမှဖွင့်မစကားပြောကြားခဲ့ပါတယ်ဆလဘီမြန်မာနိုင်ငံပုပ်ပလီကဆေးရုံလုပ်ငန်းရှင်များတင်မှာဥက္ကဋ္ဌဖြစ်သူဒေါက်တာထင်ပေါ်မှလည်းဖွင့်မစကားဆက်လက်ပြောကြားခဲ့ပါတယ် very big very fast and market is booming so in this situationဆလဘီဒီပြဝဲစီစဉ်သူဗီယက်နမ်နိုင်ငံမှာမစ္စတာငူရင်ပါဗီမှာလည်းပြဝဲနဲ့ပတ်သက်ပြီးပြောကြားခဲ့ပါတယ်ခင်ဗျာ။အဲ့နောက်ပြဝဲစီစဉ်သူမှာဇီဝဒဌာနတန်ခါစေယုံတို့လူငင်များပေးရလူနိုင်ခဲ့ပါတယ်။အဲ့နောက်မှာတော့ရောင်နိုင်ဒေတာကြီးဝန်ကြီးချုပ်ဦးမြင့်ဆွေရောင်နိုင်ဒေတာကြီးလွတ်တော်ဥက္ကဋ္ဌဦးစိန်တင်ဝင်နဲ့တာဝန်ရှိသူများမှဖေချိုဖြဲ၍ပြဝဲခန္ဓာကိုဖွင့်လှစ်ပေးခဲ့ပါတယ်ခင်ဗျာ။အဲ့နောက်တယောက်လာတော့အပရိတ်တများတွေမှာပရိတ်တတူဟာလက်ဂီရောကန်ဆာမင်းများဖော်ရင်းဆုလက်ဆောင်များပေးအပ်ချီးမြှင့်ခဲ့ပါတယ် Myanmar Farm at Expo 2015 is a third edition in Myanmar. We came very early to Myanmar market since the country opening to international.You can see today that we have 70 exhibitors from 14 countries, USA, Germany, Japan, Malaysia, Vietnam, Thailand, Myanmar, Bangladesh, Sri Lanka, India, China, many countries. Own product and service and technology as Myanmar Farm Expo is concerned to develop the healthcare sectors.That is a very good and very great business platform for Myanmar visitors. If they come here, they can see many different products and technology. They can compare between the country products. And that is very useful information for them and good know-how.To develop the healthcare sector in Myanmar. The main point of this expo is that we create opportunity for international and Myanmar people in healthcare sectors. By the exchange information and by the discussion at the expo, they can build up a lot of cooperation and maybe the investment.And also technology and know-how transfer. It is a very, very wonderful event for Myanmar healthcare sectors because you just come here. You don't need to spend money to 14 countries.အဲ့နောက်မှာတော့ဒီနေ့ခန္ဓာကိုယ်တက်ရောက်လာကြတဲ့အပရိတ်တများနဲ့တောင်းရှိသူများမှပြဝဲသွင်းလှည့်လည်ကြည့်ရှုခဲ့ကြပါတယ်ကျွန်တော်တို့ဒီပြပွဲမှာဆိုလို့ကျွန်တော်တို့နိုင်ငံပေါင်း14နိုင်ငံပါเนาะအမေရိကန်ဂျာမနီအီတလီစတဲ့အနောက်နိုင်ငံတွေအပါအဝင်ဒီတရုတ်ချိုင်းတရုတ်ကဲနောက်ဂျပန်ရဲ့အိန္ဒိယစီးလင်ကထိုင်ဝမ်ဒီမလေးရှားရှားအရှေ့တောင်အရှေ့အာရှနိုင်ငံတွေဟာရှိရယ်ကုန်ပြီးတော့900ကျန်နေပြီးတော့ဆေးဝါးတွေမကောက်ပါဘူးဆေးပစ္စည်းရောဆေးပစ္စည်းကိရိယာတွေရောတခြားဝန်ဆောင်မှုလုပ်ငန်းတွေပါပြသလာတာဖြစ်ပါတယ်ကျွန်တော်တို့ဒီပြပွဲကိုဇွန်လ9ရက်ကနေပြီးတော့17ရက်ပေါ့เนาะမနေ့9နိုင်ရက်ညနေ9နိုင်ဒီကျင်းပတာဖြစ်ပါတယ်ကျွန်တော်တို့ဒီပြပွဲမှာဟိုလိုမျိုးကြီးရကြတဲ့နယ်လဲဆိုလို့ရှင်တော့ကျွန်တော်ဒီနိုင်ငံတကာနေပြီးတော့ဗောနော်ဒီဤပညာအသစ်ဆန်းတွေနောက်ဆေးဝါးအသစ်ဆန်းတွေကိုကျွန်တော်ပြည်သူတွေထိတွေ့စေချင်တဲ့ရကြတွေလဲပါပါတယ်အဲဒါပြင်ကျွန်တော်လုပ်ငန်းရှင်တွေဗောနော်မြန်မာပြည်ကလုပ်ငန်းရှင်တွေနဲ့နိုင်ငံခြားကလုပ်ငန်းရှင်တွေနဲ့ဆေးဝါးဆိုင်ရာပူးပေါင်းဆောင်ရွက်မှုတွေပုံတွေကုံတွေဆိုင်ရာပူးပေါင်းဆောင်တဲ့ခွင့်လန်းတွေကိုရရှိစေလို့ရကြတွေနဲ့ပြုလုပ်တာဖြစ်ပါတယ်ခင်ဗျာတော့ဒီပြည်သူတွေနေနေကတော့အခုလက်ရှိအားလုံးသိရတိုင်းဗောနော်ပြည်သူတွေရဲ့ကျန်းမာရေး knowledge ကလည်းတစ်ဖြည်းဖြည်းနဲ့မြင့်လာတော့တွေ့ရပါတယ်အဲဒါကြောင့်ပြည်သူတွေနဲ့လာရောက်ကြည့်ရတဲ့အခါကျတော့ရှင်သူများနိုင်ငံတွေမှာတော့ဘယ်လိုဆေးဝါးတွေကိုအသုံးချနေတယ်
ဘလို့စက်ပစ္စည်းကိရိယာတွေကိုတုံးနေပြီဘလို့နည်းပညာတွေကိုတုံးနေရဆိုတော့ဒီ update တွေဖြစ်တဲ့နည်းပညာအသင်းစန်းတွေပေါ့နော်။ဘာသာဒီမှာလည်းနိုင်ငံပေါင်း14နိုင်ငံနဲ့ကုမ္ပဏီ80000ဆိုတော့သူတို့ရဲ့ဒီနည်းပညာအသင်းစန်းတွေကိုပြည်သူနဲ့ထိတွေ့ရမယ်ပို့သူတွေအများကြီးရမှာဖြစ်ပါတယ်ခင်ဗျ။လုပ်ငန်းရှင်တွေအတွက်ကောပြည်သူတွေအတွက်ပါအများကြီးချိုးရှိပါတယ်။လုပ်ငန်းရှင်တွေဆိုလို့ရှိရင်ကျွန်တော်တို့ဒီဘဝမှာနေပြီးကျွန်တော်တို့ပစ္စည်းတွေကိုစိတ်ကြိုက်ရွေးချယ်ပြီးတော့ဒီတိုင်းပြည်တွေတင်းတော်တဲ့ပစ္စည်းတွေကျွန်တော်ရွေးချယ်မယ်ပြီးတော့ချင်းစားစိုးချုပ်ပြီးတော့တခါတစ်စီးပွားရေးလုပ်ငန်းတွေဆောင်ရွက်လို့ရမှာဖြစ်ပါတယ်။ပြည်သူတွေဆိုလို့ရှိရင်လည်းခုနကကျွန်တော်ပြောသလိုပဲနည်းပညာအသင်းစန်းတွေစိတ်ပစ္စည်းအသင်းစန်းတွေကိုတွေ့ရှိခံစားရမှာဖြစ်ပါတယ်ခင်ဗျ။ပြရပြသူများခင်ဗျာမြန်မာဗမာ Expo 2015ပြဝဲရဆိုရင်ကမ္ဘာတဝန်းမှာပြဝဲကျင်းပသူ90ကြီးစုသူပေါင်း2500ကိုဖိတ်ခေါ်ရပြီးပြည်ရင်းနဲ့နိုင်ငံတကာလုပ်ငန်းများအတွက်ပညာရှင်နဲ့လုပ်ငန်းရှင်များအကြားလုပ်ငန်းချိတ်ဆက်မှုကိုဆောင်ကျဉ်းပေးနိုင်တဲ့ကြီးမားတဲ့ကြိုးကျေးဇူးကိုရရှိစေမှာဖြစ်ပါတယ်။ဒါပြင်ဒီပြဝဲကိုလာကြီးစုသူအဲ့တော်များအဆင်ပြေစေရန်အတွက်ပြဝဲကိုအုပ်စုလိုက်လေးလာရေးစီစဉ်များရန်ကုန်နဲ့အနီးမြို့နယ်များမှာလာကြီးစုသူများအားကားအစီအစဉ်များထားရှိပေးမယ်လို့သိရပါတယ်။ကမ္ဘာ့ကျောပို့ရင်များကိုလည်းရှင်မိုင်လန်းစုံနဲ့ပြပွဲကျင်းပရာ MCC ခန်းမှအကြပြည့်စုံပေးမယ်လို့လည်းသိရပါပါတယ်ခင်ဗျာ။ချစ်ခင်လေးစားပါတော်ရပြီသူညီကိုမနာများခင်ဗျာခုကျွန်တော်တင်ဆက်ပေးခဲ့တာဆိုရင်တော့တတိယကျင်းမြောက်ကျင်းပဘလို့တဲ့မြန်မာနိုင်ငံတကာစေဝါနဲ့စစ်ပစ္စည်းဆိုင်ရာကုန်စည်ပြပွဲကြီးရဲ့ဖွံ့ဖွဲခန်းထားတဲ့သူဒီပြပွဲပြသနေပုံများရပြီသူများသိရှိစေဖို့အတွက်တင်ဆက်ပေးခဲ့တာပါ။မြန်မာပြည်သူများခင်ဗျာဒီမြန်မာနိုင်ငံတကာစေဝါနဲ့စစ်ပစ္စည်းဆိုင်ရာကုန်စည်ပြပွဲကြီးကိုတော့ဇွန်လ9ရက်နေ့ကနေပြီးတော့17ရက်နေ့အထိ3ရက်တာပြသသွားမယ်လို့လည်းသိရပါပါခင်ဗျာ။ကျွန်တော်ရဲ့ဒီစီဇန်ကိုကြည့်ရှုနေကြတဲ့ချစ်ခင်လေးစားပါတော်ရပြီသူညီကိုမနာများလုံးလည်းစိတ်ချမ်းသာကြကိုယ်ချမ်းမြေ့ပြည့်စုံကြပါစေခင်ဗျာ။မြန်မာပြည်သူများလုံးကိုကျေးဇူးထူးထင်တင်ရှိပါခင်ဗျာ။